မိန်းကလေးတွေဆက်နဲ့ပတ်သက်ပြီးဆက်ကြောင်ပြောတဲ့အရာကိုဟို used to ဖြစ်စေချင်တာပေါ့နော်ဟိုယောက်ျားလေးတွေအတွက်ကျတော့ used to ဖြစ်ပြီးမိန်းကလေးတွေအတွက် used to မဖြစ်တဲ့အဲ့ဒီအချက်ကိုဟိုဟိုပြောင်းလဲချင်တာပေါ့နော်အဲ့ဒီတော့ဒါပေမဲ့အခုကတော့အားလုံးတော်တော်ကြီးတော့ဖြစ်သွားပါပြီတော့ငါဆိုရင်20နှစ်ပဲရှိသေးတယ်ပေါ့2020မှာစဖောက်ထွက်ချင်တာလားဆိုတော့ကိုယ့်ရဲ့ပုံစံကသူများမလုပ်တဲ့အရာကိုလုပ်ရတာကြိုက်တယ်ပြီးရင်ကိုယ့်ကို challenge လုပ်ရတာကြိုက်တယ်သူများမလုပ်နဲ့ဆိုတဲ့အရာဆိုပိုလုပ်ချင်တယ်အဲ့လိုပုံစံမျိုးဆိုတော့ပြီးဒီ main client တွေ sex နဲ့ပတ်သက်ပြီး sex ကြောင်ပြောတဲ့အရာကိုused to ဖြစ်စေချင်တာပေါ့နော်ဟိုယောက်ျားလေးတွေအတွက်ကျတော့ used to ဖြစ်ပြီး main ကလေးတွေအတွက် used to မဖြစ်တဲ့အဲ့ဒီအချက်ကိုဟိုဟာပြောင်းလဲချင်တာပေါ့နော်အဲ့ဒီတော့ဒါပေမဲ့အခုကတော့အားလုံးတော်တော်ကြီးတော့ဖြစ်သွားပါပြီအေးစစ်စစ်ဖြစ်သွားပါပြီဟုတ်အဲ့အဲ့ဒါကလေကိုလှုပ်လိုက်တဲ့အရာကြောင့်လို့လည်းမပြောပါဘူးဒါပေမဲ့သူဟာနဲ့သူတော့အချိန်ကြာလာတဲ့အများတစ်နှစ်ပြီးတစ်နှစ်ကတော့ဘယ်လိုပြောရမလဲသူကသူတော့နားလည်လာကြပါတယ်ပြီးပြောရဲဆိုရဲလည်းရှိလာကြပါတော့တချို့တွေဆိုလို့ရှိရင်လိုလာထက်တော့ပုံမိတာကြားရလည်းရှိရပါတော့ဒါပေမဲ့အကုန်လုံးလို့လည်းမဟုတ်ပါဘူးတခြားနယ်တွေတခြားဒေသတွေမှာလည်းလိုအပ်တာလည်းအများကြီးရောရှိသေးရပါတော့ဟုတ်ပြီးတော့ကုလုပ်ပေးတဲ့လူလည်းရှိရဲအကူတဝမ်းခွဲတငယ်ချင်းပဲသူလည်းဆရာဝန်ပဲပေါ့နော်အဲသူကူလုတ်ပြရပါတော့ content တွေဆိုလို့ရှိရင်တူတူစဉ်းစားရပေါ့ VR အဲ့လို guideline ပေးလိုက်ရဲ့ counseling ပေးလိုက်တဲ့ဆိုရင်သူအဲ့လိုကူလုတ်ပြရပေါ့နော်ဒါလိုအပ်တဲ့ဘူးနော်ဟဲ့ဒါတကယ်လိုအပ်ပါတယ်ဒီတောင်းရာတွေကအများကြီးလည်းလိုအပ်ပါသေးရဲ့အခုချိန်ကြီးလေစားခဲ့တော့ကကြာတော့အဲ့လို comment တွေတော့မကြည့်ဘူးပေါ့နော်လုံးဝတော့မကြည့်ဘူးဆက်စားချင်ဗီဒီယိုသုံးပုံလောက်ထိဘာပဲတွားကြည့်ရင်လည်းဆက်မလုပ်ဖြစ်တော့ဘူးအဲ့ဒီတော့လုံးဝတော့မကြည့်ဘူးပေါ့နော်အဲ့ဒီကုညီဘေးရဲ့လူကတော့မကြည့်ခိုင်းတာသူကစီနီယာဆိုတော့သူလည်းဘလော့ဂါပဲအဲ့ဒါသူကတော့မကြည့်ဘူးပြောတာအဲ့ဒါနဲ့မကြည့်ဖြစ်ဘူးဒီနောက်ပိုင်းလည်း comment တွေမကြည့်ဖြစ်ဘူးပြီးတော်တော်များများအခုချိန်ကြီးပို့ဆက်လာကြတယ် reply နေတိတ်မပြန်ဖြစ်ဘူးဟုတ်ဖတ်တော့ဖတ်တယ်ဖတ်တာလည်းနေ့တိုင်းတော့မဖတ်ဘူးဟိုကအကုန်လုံးလည်းမဖတ်ဖြစ်ဘူးတင်ဒီညဗီဒီယိုတင်လို့ရှိရင်ဒီညတော့ပဲဒီညပြီးမနေ့ဖြစ်မနေ့အဲ့လောက်ပဲဖတ်ရပေါ့နောက်ပိုင်းတင်လိုက်ပြီးနေ့ရက်တုံးရဆို comment တွေတော့တိတ်မကြည့်ဖြစ်တော့အဲ့လိုအဲ့ဆိုတချို့တွေကcomment လည်းမပြောင်း react လည်းမလုပ်ဘူးပေါ့နော်အဲအဲ့လိုတွေပြောရတော့ရှိရဲ့ view ကိုယ်တိုင်ကအဲ့လိုသွားပြီး reply ပြန်တာပေါ့အဲ့လိုတွေတော့မလုပ်ချင်ဘူးဟုတ်တိုက်ခံကလားတိုက်ခံလှုပ်ရှားမလို့ပဲဖြစ်လို့ဆိုလှုပ်ပြီးမှသိရဆိုဟုတ်ပါမမီဟိုလှုပ်ချင်အောင်လှုပ်ပြီးမှပြီးသိရဟုတ်ကျွန်မမီစားသားဆိုင်ဖွင့်တာလည်းအဲ့လိုပဲကိုယ့်ကိုဖွင့်ပြီးတော့တလားလောက်ကြာမှဖွင့်လိုက်ပြီးဆိုပြီးပြောလိုက်ရဘလော့လှုပ်တာကစားလှုပ်ကြတဲ့အဆိုလို့ရှိရင်ဒီလားဆိုရင်၃နှစ်ပြည့်မယ်ပေါ့နော်ဒီ20ရက်နေ့ဆို၃ဒီလားအောက်တိုဘာ20ဆို၃နှစ်ပြည့်မယ်စာလုပ်ခြင်းကတော့ challenge ကိုယ့်ကို challenge လုပ်တဲ့အနေနဲ့ပါပဲဒါစာလုပ်လိုက်တာဟိုလိုကြီးရောဟိုဘယ်သူအကျိုးပြုမယ်ပါ냐ဆိုပြီးတော့လုပ်တော့မဟုတ်ဘူးကိုယ့်ကို challenge လုပ်တဲ့အနေနဲ့ပဲလုပ်တာအဲအကြောင်းမလို့ဟိုကုနာချင်တဲ့ချိန်နဲ့နားပါတော့အခုကတော့စိတ်ကုံလို့ vlog ခဏနားထားတယ်အလူတွေကိုစိတ်ကုံလို့ခဏနားထားဝေဖန်ခံရတာဟိုစလာကြတယ်ဆိုအစိုးဆုံးတောက်လျှောက်လည်းရှိရပဲအဲအခုမှထပြီးဝေဖန်ခံရတာလည်းမဟုတ်ဘူးအဲ့ဒါကြောင့်လည်းမဟုတ်ဘူးเนาะအခုမှဝေဖန်တဲ့အရာကြောင့်လည်းမဟုတ်တဖြည်းဖြည်းနဲ့စိတ်ကုံလာလို့ခဲစိတ်ပြန်ပါလာရင်တော့လည်းပြန်လုံးဖြစ်မှာပေါ့เนาะပြန်လုံးဖြစ်ရင်လည်းအရင်ပုံစံတိုင်းတော့ပြန်မလုံးတော့ပုံစံအစ်စ်နဲ့ပေါ့เนาะပြန်လာမယ်အဲဟုတ်တယ်ဟုတ်တယ်အဲ့ဒီဟာအဲ့ဒါနဲ့ပတ်သက်ပြီးပုံစံအစ်စ်နေနေပြန်လာမှာဟုတ်ဖလော့တော့ဖလော့တော့ဒါတယုံဆောင်တာနဲ့ပတ်သက်ပြီးတော့အဲ့ဒါလေးပါလာမှာပေါ့နော် creation အစ်စ်လေးနေနေလောက်ပြီးတော့အရင်အတိုင်းကြတော့မလုပ်ချင်တော့ဟုတ်အဲ့တော့သူလောက်ခုတဲ့ brand တစ်ခုကအကူတယောက်ကပေါ့နော်အဲ့ဒ
ကိုညိုရဲ့ interview video အရင်ပို့လာပြီပေါ့နော်အဲပြီးညီမကလည်းတရုတ်စကားတတ်တယ်မလားစိတ်ဝင်စားလာပေါ့နော် try ကြည့်ပေါ့အဲ့ဒါနဲ့လာပြောတော့ကိုညိုကိုသွားပြီးတော့ဆက်တွေ့ဖြစ်သွားတာအဲ့ဒါနဲ့ဒါပထမဆုံးပဲပထမဆုံးစလုပ်တာဟုတ်ကဲ့ဘယ်လိုဖိတ်လို့သွားပါ့မလဲဒီဝက်ဆိုက်အဲပထမဆုံးကဒီဇက်ကဖုန်းရှိကဒီတရုတ်ပညာရဲ့တကူရိုက်တဲ့ဇက်လန်ဖြစ်တဲ့အတွက်ကြောင့်စိတ်ဝင်စားလာတာအထမအဆုံးပေါ့နော်ပြီးတော့အရင်ကတည်းကလည်းဒီဆိုင်းနာတောင်းမှာရိုက်ရုပ်အဲ့လိုရုပ်ရှင်ရိုက်ဖူးချင်တယ်ရိုက်ချင်ခဲ့တဲ့ဆန္ဒလည်းရှိရဲ့ပေါ့နော်အရင်ကတည်းကအဲ့ဒါကြောင့်ဟုတ်ကဲ့ရှမ်းတရုတ်ပါကိုယ့်ရဲ့ပထမဆုံးဇက်ကာကိုကိုညိုနဲ့စရိုက်ရတဲ့အတွက်ဂုဏ်ယူပါတယ်ကျေနပ်ပါတယ်ဟုတ်ပြောတယ်ဟုတ်အဲ့အားလုံးလည်းဒီဇက်ကာရိုက်ရတဲ့အတွက်ကိုယ့်ကိုဂုဏ်ယူမယ်လို့လည်းထင်ပါတယ်ဟုတ်တူပေါ့နော်ပြပြရှူရှူနဲ့ experience အစ်စ်တွေကိုယူကြမှာပေါ့နော်ပြီးရင်အကောင်းဆုံးလဲစူးစမ်းပြီးတော့ဒီဇက်ကလည်းအောင်မြင်ဖို့လည်းမျှော်လင့်ပါတယ်။ယုံကြည်ပါတယ်အောင်လဲအောင်မြင်ပါပါ။ဟုတ်ကဲ့ပါ။VV ဆိုပြီးတော့အပေးမယ်ပေါ့နော်။မြန်မာကမကြည့်ပြီမဲ့ VV ပါရင်ကြည့်မယ်လို့ VV ကိုအပေးမယ်လို့အဲအဲ့လိုမျိုးတွေတွေ့ရတော့လဲဝမ်းသာပါတယ်ပြောပါတယ်။